ဧရာဝတီတိုင်းဒေသကြီးဖြပုံခရိုင်ဖြပုံမြို့နယ်တွင်နိုင်ငံစည်းဝါးမြင့်တေးရန်ပုံငွေဖြင့်ဆောင်ရွက်သည့်လေယာကန်နဖွံ့ဖြိုးတိုးတက်ရေးအတွက်တွင်းအားစုနှင့်တဘာဝတမိဩဇာများတောင်သူများ၏လက်ဝဲသို့ပေးအပ်ခြင်းကိုယမန်နှင့်နံနက်ပိုင်းအချိန်ကတတိယနှစ်ဝါခန်းမ၌ကျင်းပရာဧရာဝတီတိုင်းဒေသကြီးစိုက်ပျိုးရေးဦးစီးဌာနတိုင်းဒေသကြီးဦးစီးမှုဦးစိန်မောင်မြင့်မှနိုင်ငံစည်းဝါးမြင့်တင်ရေးရန်ပုံငွေဖြင့်ဆောင်ရွက်မိမိုးတဘာဧက4,300ကျော်အားတွင်းအားစု2,300ဖြင့်ညီများသည့်ဓာတ်မြေဩဇာများထောက်ပံ့ဆောင်ရွက်မိကိစ္စများနှင့်ပတ်သက်၍ယခုလိုပြောပါသည်ချီကတော့ကျွန်တော်တို့ပထမတော့ကျွန်တော်တို့ရဲ့တိုင်းရဲ့လောက်ရမဲ့ခွန်သည်2,500-6,000လို့လောက်ပဲဝယ်ပထမတက်ခက်ကစဉ်းစားပါတယ်တော်တော်လေးပဲတိုင်းဒေသကြီးဝင်ရောက်ကရခိုင်နှစ်ကຫນွေတဘာနဲ့ပေရီသိန်းလောက်ခဲ့တဲ့ငွေဒီအားလုံးဒီ86ဘီလီယံကျော်ရှိတဲ့အတွက်ကြောင့်မလို့ဒီရဲ့တိုင်းတန်းမှာရရှိရဲ့အားလုံးဒီဒါကြေတဲ့ပြီးဖြစ်ရမလို့86ဘီလီယံနဲ့ပတ်သက်လို့ဒီငွေကြီးအားလုံးဒီတိုင်းတန်းမှာပြန်ပြီးသုံးဆွဲခြင်းနဲ့ဒါကြောင့်မလို့86ဘီလီယံကျော်သုံးမယ်ဆိုရင်တော့ဧကအားဖြင့်တေးက2သိန်းပေးမယ်ဆိုရင်တော့မှာစုစုပေါင်းဧက4,300,000ကျော်ပဲရှိရဲ့ဧရာဝတီတိုင်းရဲ့ဘိုးစဘာဆိုင်ဧက38သိန်းကျော်ဖြစ်တဲ့အတွက်ကြောင့်မလို့အစွန်းထွက်ဧကလောက်သာရှိလို့ကြောင့်မလို့ဒီ4,300,000လုံးကိုမရရအောင်ပြန်တောင်းမယ်ဆိုပြီးတော့မှာအကျွန်တော်ဆောင်ရွက်နေဖြစ်ပါတယ်လက်ရှိနေလေဒီနေ့ကျွန်တော်တို့ပြည်တော်စုနဲ့အစည်းအဝေးမှာလည်းကျွန်တော်တို့ရဲ့စိုက်ရီက4,300,000ကျော်ကိုတေရီက2,000,000နဲ့လောက်ကကြီးရဲ့တွင်းရစုတွေပေးဖို့အတွက်အတည်ပြုဆောင်ရွက်ထားပြီးဖြစ်ကြောင်းဒီနေ့သိရပါတယ်ဒါကြောင့်မလို့ကျွန်တော်တိုင်းထဲမှာတော့တေရီက2,000,000နဲ့လောက်ကကြီးတော့တွင်းရစုများကိုဒီဧကတတိုင်းလုံးနေနဲ့ဧက4,300,000ကျော်လုံးမယ်ဆိုပြီးတက်ခဲ့ထားပြီးဆောင်ရွက်လက်ရှိကြောင်းဖြစ်ပါတယ်တော့တောင်းဒါတော့ဟိုဌာနရဲ့အနေနဲ့ဆင်မဟုတ်ပါဘူးနိုင်ငံတော်ဝန်ကြီးချုပ်ကြီးရဲ့နိုင်ငံတော်အကြီးအကဲရဲ့အဓိကအစီအစဉ်မှာနိုင်ငံတော်အကြီးအကဲကနေပြီးတော့မှတောင်သူများသည့်လက်ရှိဘဝမှာပြည်ညာတွေကိုထိုက်ပြတဲ့အခါမှာတွင်းအားစုထက်သွင်းတဲ့အခါမှာတောင်သူများအနေနဲ့ငွေကြီးအခက်အခဲတွေများစွာရှိရဲဒါကြောင့်မို့လေတောင်သူတွေရဲ့ဘဝအမြန်ဆုံးနဲ့မြင့်မားနိုင်တဲ့ကြောင့်နိုင်ငံစီးပွားလည်းအမြန်ဆုံးတက်ဖို့ဒီလေဒီတလေယာကန်နာမှာပါဝင်နေတဲ့ဝယ်ဦးကြိတ်ခွဲသူရောနောက်တောင်စိုက်ပျိုးထုတ်သူတောင်သူရောနောက်တွင်းအားစုပေးတဲ့လူတွေအားလုံးကိုတင်ကြီးများဖြစ်ပြီးတော့မှတွင်းအားစုလုပ်ငန်းရှင်များကတောင်သူတွေလိုအပ်တဲ့တွင်းအားစုကိုbrand ရှိတဲ့အရေးတွေကောင်းတဲ့ပြည်သူစီကိုလက်လိုက်ဒေသကာလပေါက်ဈေးနဲ့လျှော့ပြီးတော့နိုင်ငံတော်ကသတ်မှတ်တဲ့ဈေးနှုန်းအတိုင်းတောင်စုလက်ဝဲကိုပို့ပြီးရောင်းချင်အားဖြင့်လက်ငင်းရောင်းအားချင်အားဖြင့်ထိုက်တင်တဲ့အကျိုးမြတ်ရှိတဲ့ကြောင့်မလို့ဝန်ဆောင်မှုအနေနဲ့ပိုင်းဖက်ရခိုင်နှုန်းဝန်ဆောင်ရပါတယ်တောင်သူများအနေနဲ့ကတော့တောင်သူမိမိနှစ်သက်သောသွင်အားစုကို2,000,000ဘုန်းနဲ့လောကကြီးကသွင်အားစုရရှိပြီးတဲ့ကြောင့်မိမိတို့ရဲ့သုံးတဲ့သီးနှံပေါ်မှာအချိန်ကအချိန်ကြီးအချိန်မီသုံးဆွဲနိုင်ဖို့ဖြစ်ပါတယ်အဲ့လိုသုံးဆွဲခြင်းအားဖြင့်တေကအထွတ်နှုန်းတွေတိုးတက်လာမှာဖြစ်တယ်လို့မိမိတို့ရဲ့လေယာကန်နာမှာရင်းနှီးမြှုပ်နှံရတဲ့လိုအပ်တဲ့ငွေကြီးပမာဏလည်းပြန်လည်ပြည့်ဝသွားတာဖြစ်ပါတယ်အလားတူပဲထွက်ရှိလာတဲ့အခါမှာလည်းမိမိတို့ရဲ့စိုက်ပံမှာကျွေးခဲ့တဲ့ကြံကျွေးကြံရဲ့25%ကိုဆက်ချင်းအပြင်တဖြည်းဖြည်းစိုက်ပံကျွေးတွေကျင်းကင်းပြီးတော့မှတောက်တူတွေဒီပုံစံကလက်ဝဲရရှိနိုင်မယ်ဆိုတာလည်းဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ရဲ့ဒီ process မှာချိတ်ဆက်နေတဲ့ဝယ်ဦးကြိတ်ခွဲသူများပါဝယ်ဦးကြိတ်ခွဲသူများကတော့မိမိတို့ရဲ့တောက်တူတွေကနေလာအပ်တဲ့သီးနှံကိုပြန်လည်ပြီးတော့မှကြိတ်ခွဲပြီးတော့မှပြန်လည်ရောင်းချပြီးတော့မှနိုင်ငံတော်ကိုပြန်ပြီးတော့မှပွိုင်းဖက်အတူပြန်ပြရရှိပါတယ်ဒီအစီအစဉ်မှာတော့နိုင်ငံတော်အနေနဲ့တိရခိုင်နှုံးဒီနိုင်ငံတော်ကအကျိုးမြတ်ရရှိပါတယ်တိုးတိုးလည်းပဲဒီတွင်းအားစုလုပ်ငန်းရှင်များကတော့ပွိုင်းဖက်အကျိုးပေးရတော့လည်းပဲသူတို့ဒီလက်ငင်းရောင်းရတဲ့အတွက်ကြောင့်တိတ်ချင်းတိတ်ဖို့မှလည်းအကျိုးမြတ်ရှိတာတွေ့ရပါတယ်အလားတူပဲဒီတွင်းအားစုများကိုထဲသုံးဆွဲရတဲ့အတိုးလည်းမပေးမနဲ့သုံးဆွဲရတဲ့တောင်သူများကလည်းတွင်းအားစုကိုအချိန်မီသုံးဆွဲရတဲ့ကြောင့်တေကထွန်းနှုံးတွေတိုးတက်လာတာတွေ့ရပါတယ်အလားတူပဲဒီကဏ္ဍမှာပါဝင်တဲ့ဝယ်ယူကြိတ်ခွဲသူများကလည်းမိမိတို့ရဲ့အရင်းနှီးငွေမပါတော့နိုင်ငံတော်ရဲ့ထောက်မှန်ပေးတဲ့ငွေနဲ့ပြီးတဲ့ကာလအတွင်းမှာချိတ်ဝယ်ယူကြိတ်ခွဲပြီးတော့မှရောင်းချခြင်းရမယ်ရရှိအကျိုးမြတ်ကိုရရှိအောင်ဒီ process မှာတော့နိုင်ငံတော်ကတွင်းအားစုရောင်းချတဲ့လူကတောင်းသူကဝယ်ယူကြိတ်ခွဲသူတို့အားလုံးအကျိုးရှိတဲ့ process တွေဖြစ်ပါတယ်ဖြပုံမြို့နယ်ကိုရင်တန်းကြီးရွာတောင်းသူဦးတန်းစိုးနေမရက်ပြားမို့ကြီးရွာတောင်သူဥမွေတို့မှနိုင်ငံစည်းဝါးမြင့်တေးရန်ပုံငွေမှလေယာကန်နဖွံ့ဖြိုးရေးအတွက်တွင်းအားစုများထောက်ပံ့ရရှိခြင်းနဲ့ပတ်သက်၍ယခုလိုပြောပါတယ်ကျွန်တော်တို့ဒီစီမံကိန်းကတော့တောင်သူတွေများအတွက်အမြဲတမ်းအကျိုးရှိတဲ့စီမံကိန်းဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့2023မြေပွားမှာတွေကစတင်နေတဲ့အတွက်ကျွန်တော်တို့လည်းပထမစတင်နေတဲ့ကကျွန်တော်လည်းကိုယ်တိုင်ပါဝင်ခဲ့ပါတယ်ဒီအတွက်ကျွန်တော်တို့ဟာလေယာကန်နမှာအဓိကလိုအပ်နေတဲ့တွင်းအားစုတွေကိုကျွန်တော်တို့တောင်သူတွေအနေနဲ့ပြင်ပလုပ်ငန်းရှင်တွေကနေဈေးနှုန်းကြီးမြင့်စွာအတွန်းနှုန်းကြီးမြင့်စွာနဲ့ရယူသုံးဆွဲနေတဲ့ကာလကနေဒီကုရဲတို့နိုင်ငံတော်ကနေကျွန်တော်တို့တောင်သူတွေကိုအတိုးမဲ့စီမံဆောင်ရွက်ပြေးနိုင်ခြင်းကြောင့်ကျွန်တော်တို့တောင်သူတွေဘဝနဲ့နေရာကဏ္ဍမှာညသွားပဲအထောက်အကူဖြစ်စေပါတယ်ကျွန်တော်တို့တော့နိုင်ငံတော်ကကျွန်တော်တို့ဒီမိုးရာသီမှာတော့ကျွန်တော်တို့ကွန်ပေါင်းတပ်မျိုးစာတအိတ်နဲ့ပလဲတပ်မျိုးစာတအိတ်ကိုကျွန်တော်တို့
ကျွန်တော်တို့ရဲ့နိုင်ငံစည်းဝါးမြင့်တွေရန်ကုန်ွေတွေကနေကျွန်တော်တို့ထုတ်ပေးခြင်းဖြစ်ပါတယ်ဈေးနှုန်းများအားဖြင့်တော့ကျွန်တော်တို့ကပလဲတက်မြို့ဩဇာကကျွန်တော်တို့မြို့အယောက်9,000ဖြစ်ပါတယ်ကျွန်တော်တို့ကွန်ပေါင်း15ပက်လေကတော့13,500ဖြစ်ပါတယ်တောင်တွေရဲ့လိုအပ်ချက်ကိုနိုင်ငံစည်းဝါးမြင့်တွေနဲ့ပံ့ပိုးပေးတဲ့အတွက်အလုံးပြည်သူတွေတင်ပါတယ်လိုအပ်ချက်တွေကိုထောက်ကူပြုတဲ့အတွက်ကျွန်တော်ရဲ့ဒီလေယာဆယ်ကိုရေးကဏ္ဍမှာတိုးတက်ဖွံ့ဖြိုးနိုင်တဲ့အခြေအနေကိုရောက်ရှိလာတယ်လို့ကျွန်တော်ပြောလိုပါတယ်။အမြင်ပြုမိမှုအတွက်ဆက်မှုလေယာအနေနဲ့လုပ်ပေးဖို့လိုအပ်တာပေါ့နော်။ဒါဆိုတော့ဒီအရင်တော့လိုကျွန်တော်တို့ကကျွဲရင်နွားတွေသုံးရတဲ့ခင်မျိုးလေးမဟုတ်တဲ့အခါကျတော့ဒီတောင်တွေအတွက်လိုအပ်တာတော့ဒီဆယ်ရန်လေယာနဲ့လေတွေကိုမြေတွေကိုပြင်ရင်လည်းတာတမန်တွေကိုလုံရပောက်ချင်ပိတ်ချင်တယ်အဲ့ဒါကြီးလိုအပ်ပါတယ်။တောင်တွေမှာရဲ့ဒီလိုအပ်ချက်တွေကိုနိုင်ငံတော်ကနေပြီးတော့အခုနိုင်ငံစည်းဝါးမြင့်တင်တဲ့ပတ်သက်ပြီးတော့ဆောင်ရွက်တဲ့နေရာမှာတောင်တူးကြီးစီရဲ့လိုအပ်ချက်တွေပေါ့နော်ဒါတွေဖြည့်ဆည်းပေးနိုင်မဲ့စက်မှုလက်မှုလုပ်ငန်းရတွေလိုအပ်ပါတယ်လို့ဒါကျွန်တော်ပြောကြလိုပါတယ်ဒီသတင်းကိုဖြစ်ပုံခရိုင်ပြန်ဆက်ရုံးကပေးပို့တာပဲဖြစ်ပါတယ်ခင်ဗျာ